COVID-19 ကူးစက်မှုပြန့်နှံ့မှုဟာရန်ကုန်တိုင်းမှာကူးစက်မှုအများဆုံးဖြစ်ပါတယ်။ရန်ကုန်မှာ stay at home သတ်မှတ်ထားတဲ့အပေါ်လိုင်းနာမှုအားနေတာကိုအရင်ကထက်တွေ့နေရပြီးတချို့ဆိုရင်အလုပ်သွားအလုပ်ပြန်မျိုးမဟုတ်ဘဲအကြောင်းမရှိဘဲအိမ်ပြန်ထွက်တဲ့သူတွေများလာတာကိုလည်းတွေ့ရပါတယ်။ COVID ကူးစက်မှုမှာဈေးတွေကနေကူးစက်မှုများလာတာလည်းတွေ့ရပါတယ်။ဒီအခြေအနေနဲ့အတူဆန်ကြောင်းမြို့နယ်ရဲ့ COVID ကူးစက်မှုအခြေအနေတွေနဲ့ပတ်သက်လို့သတင်းရယူစုံစမ်းနေတဲ့သတင်းတောက်နူရာကိုဆက်သွယ်မေးမြန်းကြည့်သွားမှာပါ။ ဟုတ်ကဲ့နူရာရေပထမဆုံးမေးချင်တာကရန်ကုန်မှာဒီ COVID-19 ကူးစက်ပြန့်နှံ့မှုအကျိုးတင်ကာကွယ်ရေးအတွက် stay at home သတ်မှတ်ထားတဲ့အပေါ်မှာလိုင်းနာမှုပြည်သူတွေလိုင်းနာမှုရှိရလား။ဟုတ်ကဲ့ပေါ့နော်ဒီအခုနောက်ပိုင်းမှာဆိုရင်ပေါ့နော်ဒီ stay at home သတ်မှတ်ထားတဲ့အပေါ်မှာပေါ့နော်ဒီလိုင်းနာမှုတိတိတသားအားနည်းလာတာတွေတွေ့ရရပေါ့နော်အရင်တော့ဆိုရင်ဒီအလုပ်သွားအလုပ်ပြန်နဲ့လူတွေကပြီးတော့လူတွေကနေရသွားလာတာများပေမဲ့အခုနောက်ပိုင်းမှာဆိုရင်ပေါ့နော်ဒီအလုပ်သွားအလုပ်ပြန်မဟုတ်ဘဲနဲ့ဒီရက်အပြင်ဆက်တဲ့လူများပေါ်လာရေနော်တော့ဒီ ရက်ွက်တွေမြို့နယ်တိုင်းမှာရှိတဲ့ဒီရက်ွက်တွေမှာပေါ့နော်သူတို့ဒီလူသွားလူလာဆစ်ဆစ်တာတို့လူတွေရှိရပေါ့နော်ဒီလူသွားလူလာသွားစေအဟုံးသတ်မှတ်ထားတဲ့အတွက်ဒီလူသားလူလာရှိရခါကြရင်လည်းသူတို့ဒီဘယ်လိုသွားမယ်ဆိုတာမေးမြန်းတာမျိုးရှိပေမဲ့လည်းအခုနောက်ပိုင်းမှာတော့သူတို့ဒီလူအသွားလာတော့သူတို့စိတ်မေးမြန်းတာတွေတော့မရှိတော့ဘူးပြီးတော့ဒီဒါပေမဲ့ဒီသူတို့ဒီကားသွားလာတော့သူတို့ဝင်ဆက်စိ
နိုင်ငံတော်အတိုင်ပင်ကနေနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ကနေပြီးတော့ဘောတော့သူတို့ဒီစီကံဒီလိုက်နာဖို့ဆိုပြီးတော့လေဒီအော်တိုဘာလ23ရက်နေ့မှာလဲဒီတိုက်တွန်းထားတာတွေ့ရပါတယ်ဒါပေမဲ့လက်ရှိအချိန်မှာတော့ဒီတော်တော်များများကဒီအပြင်မှာသွာလာတာတွေလဲတော်တော်များများသွာလာနေရတယ်လဲပို့ပြီးတော့တွေ့လာရပါတယ်ရှင်ဟုတ်ဟုတ်ကဲ့အဲနောက်ထပ်ထမေးကျွန်တော်ကဒီရန်ကုန်တိုင်းရဲ့ကိုဗစ်ကူးစက်မှုမှာဈေးတွေကနေကူးစက်လာတာများလာတာကိုတွေ့ရတယ်ပေါ့နော်ဆိုတော့ဒီဈေးတွေမှာကိုဗစ်ကာကွယ်ရေးစီကံလိုက်နာမှုအခြေအနေရောဘယ်လိုမျိုးမြင်တွေ့ရလဲရှင်ဟုတ်ကဲ့ပေါ့ဒီရန်ကုန်တိုင်းမှာဆိုရင်ပေါ့နော်ဒီကိုဗစ်ကူးစက်မှုဆိုရင်ဒီ3000 4000ကျော်လောက်ရှိရပေါ့နော်ဒီထက်မှဆိုရင်ကူးစက်မှုအများဆုံးပထမဆုံးနေရာတော့ဒီဈေးတွေကနေဖြစ်တဲ့ဒီဈေးတွေမှာပေါ့နော်ဒီညနယ်အလိုက်ဈေးတွေမှာဆိုရင်လည်းဈေးတွေဆိုရင်လည်းသူတို့ပိတ်ထားတာတွေ့ရတယ်ပေါ့တချို့ဒီဈေးတွေမှာကြတော့ဒီရက်ွက်တွေထဲမှာရှိရဲ့ဈေးတွေမှာကြတော့တို့ဒီတက်မကြီးနဲ့အညီပေါ့နော်ဒီ social distancing လုပ်ပြီးတော့ဒီဈေးရောင်းခိုင်းတာတွေရှိရဲ့ပေါ့ဒါပေမဲ့လည်းတို့ဒီဈေးမနက်ဈေးတို့ဘာလို့တွားတဲ့အခါမှာတို့မြင်သွေးရတဲ့လောက်ဆိုရင်ကတော့တချို့ကတော့ဒီ mask တွေတတ်ထားကြပါမယ်ဒီအချိန်အကြာကြီးဒီ mask တတ်ထားရတဲ့အခါမှာတချို့ကဒီ mask ကိုလည်းဒီ level မှာချိန်ထားတာတို့ပေါ့ပြီးတော့ mask ကိုတိတ်တိတ်ချမ်းတက်ပြန်ဒီနှာခေါင်းပေါ်ထားပေါ်ပြီးတော့တွားလာတာတို့ဒါတွေတော့တွေ့ရတယ်ပေါ့နော်ဒီကြတို့တို့ဒီဈေးတွေမှာပေါ့နော်ဒီစီပင်တွေအနေနဲ့လာရောက်ပြီးတော့ဒီကိုဗစ်နဲ့အညီလောက်ဆောင်ဖို့ဆိုပြီးတော့လေဒီလိုက်ပြီးတော့တိုက်တွန်းနေရတယ်လဲတွေ့ရတယ်ပေါ့တချို့ဆိုရင်လည်းဒီတောင်ငွေနေရာတက်ပြီးတော့ဒီ mask တွေပြန်တက်ခိုင်းတာမျိုးတွေလည်းတွေ့ရပါတယ်ဒါမဲ့လည်းဒီလက်ရှိအချိန်တည်းကတော့ဒီဈေးတွေမှာကတော့ဒီကိုကူဆတ်မှုအများဆုံးပြည့်တယ်ဒီအတွက်လည်းဒီဈေးတွေကိုတို့အချိန်အတိုင်းအတာနဲ့ပေါ့နော်အချိန်အကန့်အသတ်နဲ့အချိန်အကန့်အသတ်နဲ့တို့ဖွင့်ခိုင်းထားတယ်လို့လည်းတွေ့ရပါတယ်လက်ရှိအချိန်တည်းကတော့ဒီဈေးတွေမှာကျတော့တို့ဒီဒီမြို့နယ်ထဲမှာရှိတဲ့ဒီရက်ွက်တွေရတဲ့ဈေးတွေရက်ွက်ไอ้ตาเปียวดิติดฉิ่งนี้ตะตะป่วยบ่ดาวนี้แหละปูป้องเปียวโตปัญญาไปลงงานนี่ลงต่องนี่แล้วได้ที่ยาบาดาวแม้แล้วที่ฉิ่งที่ยาแล้วตัวที่ซีนี่มาแล้วที่มีมาสเตอร์ได้มาสเตอร์ได้หาเนาะบ่เนาะที่กะไล่นำหมู่อาแน่นี่ได้แล้วสู้เปียวที่ยกกว่าอุชุยมูตะชุติยาที่ยาบาดาวเจ้าဟုတ်ကဲ့ပါဆိုတော့အော်တိုဘာလ25ရက်နေ့ညနေပိုင်းမှာထုတ်ပြန်တဲ့ကိုဗစ်ကူးစက်မှုပေါ့နော်မြို့နယ်အလိုက်အခြေအနေထုတ်ပြန်ချက်မှာစမ်းကြောင်းမြို့နယ်က108ရောက်တဲ့ကူးစက်မှုအများဆုံးမြို့နယ်ဖြစ်နေတာကိုတွေ့ရတယ်ဆိုတော့ဒီစမ်းကြောင်းမြို့နယ်ရဲ့ကူးစက်မှုအခြေအနေနဲ့ပတ်သက်ပြီးစုံစမ်းသိထားတဲ့လောက်ပြောပြပေးပါဦးဟုတ်ကဲ့ပါဒီအော်တိုဘာလ25ရက်နေ့ညနေပိုင်းမှာဒီမြို့နယ်အလိုက်ထုတ်ပြန်တဲ့ချက်မှာဒီစမ်းချောင်းမြို့နယ်ကဒီ108ရောက်နဲ့အများဆုံးပိုးတွေ့ရပါတော့ဒီချက်မှာဆိုရင်တို့ဒီ108ရောက်ချက်မှာဆိုရင်အနမ်းမရပိုးတွေ့လူနာတွေပိုးတွေ့လူနာတွေကအများဆုံးဖြစ်တယ်လို့လည်းသိရပါတယ်ပြီးတော့ဒီနောက်ချက်ကတော့တို့ဒီ primary contact ပေါ့နော်ဒီပိုးတွေ့လူနာတွေထိတွေ့မိရဲ့တိုက်ရိုက်ထိတွေ့မိရဲ့လူနာတွေပေါ့နော်ဒါတွေလည်းပါဝင်တယ်လို့သိရပါတယ်ပြီးတော့ဒီစမ်းချောင်းမြို့နယ်ကဆိုရင်လည်းဒီမြို့နယ်ကဆိုရင်လည်းဒီရက်ွက်အများတော်တော်များများကနေပြောဒီနည်းနည်းချင်းစီအများဆုံးပါဝင်တယ်လို့လည်းသိရပါတယ်ချင်းလက်ရှိတို့အနေနဲ့ပေါ့နော်ဒီစမ်းချောင်းမြို့နယ်မှာဒီပိုးသွေးလူနာတွေကိုပေါ့နော်ဒီအနမ်းပြောက်တဲ့လူနာတွေကိုဆိုရင်ကတော့ဒီတက်ကင်းအများဆုံးစစ်ဆေးရပေါ့နော်ဒီတက်ကင်းနဲ့စစ်ဆေးအခါမှာလည်းဒီတချို့အနမ်းပြောက်တဲ့လူနာတွေမှာ negative ဖြစ်တာတွေရှိရပေါ့ဒီလို negative ဖြစ်လာတဲ့အခါကျရင်ပိုးသွေးဒီ swab ယူပြီးတော့ဒီတခွဲခန်းအထိပို့ပြီးတော့တို့စစ်ဆေးတာမျိုးတွေလည်းရှိရလို့သိရပါတယ်ဒီထက်မှဆိုရင်လည်းဒီ primary contact ဖြစ်တဲ့ဟာပေါ့เนาะဒီပိုးသွေးလူနာနဲ့ထိတွေ့မိတဲ့သူတွေကိုဆိုရင်လည်းသူပိုးသွေးလူနာနဲ့ထိတွေ့မိတဲ့သူတွေကိုကတော့တို့ဒီတက်ခွဲနမူနာယူပြီးတော့တက်ခွဲခန်းပို့ရလို့ပြရပါတယ်ဒီလက်ရှိမှာလည်းဒီစမ်းချောင်းမြို့နယ်မှာတို့ဒီ test kit နဲ့စတင်ပြီးတော့စစ်ဆေးနေပြီဒါကလည်းအနေရတဲ့သူဖြစ်တယ်လို့လည်းပြရပါရှင့်
ဟုတ်ကဲ့တပန်းဆောင်ါမြို့နယ်မှာဆိုရင်လည်းပေါ့နော်ဒီ quarantine center နှစ်ခုရှိရတယ်ဒီထဲမှာကတော့လက်ရှိအနက်မရှိအနက်များရတဲ့သူတွေကပို့ပြီးတော့များလာတယ်ပြောဒီ quarantine center နေနဲ့လည်းဒီအနက်များရတဲ့သူများလာတယ်ဆိုတော့လည်းဒီသူတို့နေနေကတကယ်ရှိလာတယ်လည်းသိရပါတယ်ချင်းလက်ရှိဒီစန်းချောင်းမြို့နယ်မှာဆိုရင်လည်းပေါ့နော်ဒီ covid ကူးစက်ခံရတဲ့သူဆိုရင်လည်း980ကျော်အထိရှိသွားပြီလက်ရှိကတော့ဒီ486ယောက်ကတော့ဒီစစ်ကောင်မခံနိုင်လို့ဆက်ဖြစ်ပါတယ်ဒီထဲမှာဆိုရင်လည်းပုဂ္ဂိုလ်သမုခနဲ့ရတော့တဲ့မှာဆိုရင်လည်းပေါ့နော်90ဦးစန်းချောင်းမြို့နယ်မှာပို့တဲ့လူက92ဦးကတော့တည်ဆုံးထားရင်လည်းဖြစ်ပါတယ်ကျောင်းကျေးဇူးပါနူရာရေအခုလိုမျိုးစုံစမ်းသတင်းပေးဖို့တဲ့အတွက်ကျေးဇူးများတင်ပါတယ်ဒါကတော့ရန်ကုန်မှာ stay at home သတ်မှတ်ထားတဲ့အပေါ်လိုက်နာမှုအားနည်းနေတဲ့အခြေအနေတွေဈေးတွေမှာ covid ကာကွယ်ရေးစီမံစည်းကမ်းလိုက်နာမှုအခြေအနေတွေစမ်းချောင်းမြို့နယ်ရဲ့ covid ကူးစက်မှုအခြေအနေတွေကိုသတင်းရယူစုံစမ်းတဲ့သတင်းတောက်နူရာကိုဆက်သွယ်မေးမြန်းခဲ့တာပါဆက်လက်ပြီးတော့လည်းသတင်းတွေကိုတင်ဆက်ပေးဦးမှာပါရှင်